ကျွန်တော်ကိုယ်တိုင်မှာတော့ဒီစစ်ကြောင်မငြိမ်းချမ်းတဲ့ကိစ္စကိုတည်ကြည်တူတူရှိလာရဖို့ပေါ့နော်ဒါပေမဲ့ငြိမ်းချမ်းခြင်းရယ်ကိုစိတ်နှစ်ပါးလုံးစိတ်ရင်းရခြင်းကိုကျွန်တော်ကောင်းကောင်းကိုရှင်းဆောင်ပြပါရဲ့အဲ့တော့ငြိမ်းချမ်းလို့အတူတွေကိုစိတ်ရင်းစိတ်ရင်းဖြစ်ကြပြီဆိုတဲ့အခါသူတို့ထပ်ပေါ်ပြီးငြင်းချမ်းချမ်းနေရတဲ့သူတွေကသူတို့အပေါ်မှာဟိုစာနာစိတ်နဲ့တခုခုဆူတောင်းပေးဖို့ဆိုတာလိုအပ်တဲ့အရာလို့မြင်ပါတယ်ဟုတ်အဲ့တော့ဟိုငြင်းချမ်းဖြစ်နေတဲ့လူတွေအတွက်လည်းငြင်းချမ်းမှာစေလို့ဆူတောင်းပေးတယ်လို့ဟိုစစ်ပွဲတွေအတွက်လည်းရက်စဲပါစေလို့ဆူတောင်းပါတယ်